อารมณ์มีกลาบะเปียจนอทีนี้มาส่วนนี้เนาะเนาะจนอวัดตาตรงท่าตาลิวจนอโจมยาไปตัวมาไปผิดไปได้ตุยอย่าตาบ่เนาะนูนูอี้อี้เลยนูนูเนี่ยๆเลยเนี่ยซาลุยังก้าวมาเลยบ่เนาะปรมาอุโสดีแท้มาจนแล้วไอ้มาเล้าซานี่ล่ะผิดแต่เจ้าบ่เนาะพี่เองจนเราเดี๋ยวอปูไปพี่รอจนเราฉี่เลเนี่ยตกไล่มาဖြစ်ပါတယ်พี่เนาะจนเราวัดตาโหจนเราไอ้ดิเทมมาแท้พี่รอจ่อไล่มาဖြစ်ပါတယ်တချံจับပြီးလို့ဆိုလို့ရှင်ရောက်တဲ့တချံကိုကျွန်တော်တို့ပြန်လည်ပြေးလိုက်ပါတော့ตะจาတော့ကျွန်တော်နှဆုံးတော့တုံးလာပါတယ်ပြီးရင်ကျွန်တော်တို့ငရုတ်ကောင်းမဟုတ်ဘူးကျွန်တော်တို့အပေါ်ကနေဖြူပေးလိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ငံပြာကြီးထည့်ပါမယ်ငံပြာကြီးကကျွန်တော်နှဆုံးလောင်းထည့်တယ်ပေါ့နော်ပြီးရင်အရသာတွေအားလုံးနှံ့သွားအောင်လို့ကျွန်တော်တို့အားလုံးရိုးသမမွေပြီးမှာဖြစ်ပါတယ်အဲ့ဒါကြောင့်မှအဲ့ဒါမှဒီရဲ့အရသာတွေရဝတ်သားတွေကိုစိတ်ဝင်သွားမှာဖြစ်ပါတယ်အရသာလည်းနှံ့သွားတယ်ပေါ့နော်พี่เนาะจนเราดีจัดตุ่มเมฆบาๆๆลีราเราจนเราแท้มาเว้ยถ้าฉากันนี้มาแท้บาบารู้เลยสรแล้วจัดตุ่มเมฆอ่ะไม่ฉากันแท้รู้สุรุสิบ่เนาะยังดูเปียวรู้สุรุสิซ่ารู้เลยไม่กังวลบ่เนาะอะล่ะจังโมฉากันนี้เลยมาจนเราจัดตุ่มเมฆโอ้แท้มาဖြစ်ပါတယ်พี่เนาะจนเรามีอเชิญช่อไลน์มาบาโอรีบาดีเนเน่กัดรู้สิเนเน่ขวาทุบไปไลน์บ่เนาะพี่เองจนเราประกันได้มาแท้มาเว้ยถ้าไม่มีใส่ใจบ่เนาะดีအလားတွေပါတွေကတော့မမီဆက်ချဖန်တီးလို့ရပါတယ်ပေါ့နော်အရင်လဲစားလို့လဲကောင်းပြီးတော့အရင်လဲနူးအိတ်နေတာပဲပေါ့နော်ဒီရက်ဝတ်သားကြော်လေးရဝတ်သားသုံးဖက်ကြော်လေးရပေါ့နော်အဲဒါကြောင့်မို့ကျွန်တော်တင်ပေးလိုက်တာဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးရတဲ့မိတ်ဆွေများအားလုံးယောဂဘေးရကင်းဝေးပြီးတော့အားလုံးကိုယ်စိတ်နှပြချမ်းသာချမ်းသာကြနဲ့အားလုံးညီနိုင်ကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်เนาะအသက်ရကျော်ရှိပြီးတော့တက်ဆုံးတိုင်းကိုမိသားစုတွေနဲ့အတူတူနေသွားကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်เนาะဒီယောဂတွေပြီးသွားကြလို့ရှိရင်လည်းကျွန်တော်ဗီဒီယိုတွေအများကြီးထပ်တင်ပေးမှာဖြစ်တဲ့အတွက်ကျွန်တော်ပေးလေး like and share လေးနဲ့အားပေးတတ်ကြပါเนาะအားလုံးကျေးဇူးတင်ပါတယ်เนาะကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်အားလုံးဘိုင်ဘိုင်